မျိုးသမီးငယ်တွေအပါအဝင်လူပြောက်မှုတွေများလာတယ်ရန်ကုန်မြို့အခုရပ်ပိုင်းအတွင်းအမျိုးသမီးငယ်တွေအပါအဝင်လူငယ်တွေပျောက်ဆုံးနေတဲ့ဖြစ်ရပ်တွေဟာကဆစိတ်ကြုံလာနေရကြောင်းလူမှုကွန်ရက်သုံးဆွဲသူတွေထံကနေပြီးတော့သိရှိရပါတယ်လူပြောက်ကြော်ညာတွေကိုလူမှုကွန်ရက်သုံးဆွဲသူတွေကြားမှာပြန်လည်မျှဝေပြီးတော့ဖော်ပြမှုတွေရှိနေပြီးအတော်လာဆင်ခြင်သတိပြုနိုင်ရန်အတွက်အတိပေးနှိုးဆော်မှုတွေလည်းရှိလာနေပါတယ်စုံစမ်းသိရှိရသလောက်တော့ဩဂတ်လ3လအတွင်းမှာပဲရန်ကုန်မြို့မှာမျိုးသမီးငယ်တွေအပါအဝင်17ဦးပျောက်ဆုံးနေပါတယ်လက်ရှိမှာတော့လူမှုကွန်ရက်ဆာမက်လာများမှာပျောက်ဆုံးနေသူအချို့ရဲ့မိသားစုဆွေမျိုးတွေကသတင်းအချက်အလက်နဲ့ပံ့ပိုးကူညီမှုများကိုရှာဖွေရန်အတွက်ကူညီပေးဖို့အကူအညီတောင်းခံနေကြပါတယ်ပြီးခဲ့တဲ့ဩဂတ်လ12ရက်နေ့ကလည်းရန်ကုန်မြို့နယ်ဂျာရှင်စီးတီးမှာအင်ကြီးသွားဝယ်ပြီးတော့ပြန်ရောက်မလာခဲ့တဲ့အသက်22နှစ်အရွယ်မျိုးသမီးငယ်နဲ့ပတ်သက်ပြီးတော့လည်းမိဘများနဲ့တင်ငယ်ချင်းပြည်သူတွေကလူမှုကွန်ရက်မှာအသိပေးဖော်ပြထားပါတယ်အလားတူပဲဒဂုံမျိုးသစ်တောင်ပိုင်းမျိုးနယ်18ရပ်ကွက်မှာနေထိုင်သူတကူကလည်းအထမတန်းကျောင်းသူတကူဩဂတ်လ10ရက်နေ့ကပျောက်ဆုံးသွားတဲ့အကြောင်းကိုလူမှုကွန်ရက်ဆာမင်နာမှာအသိပေးဖော်ပြခဲ့ပါတယ်နောက်ပြီးတော့လည်းရန်ကုန်မြို့အင်းစိန်မြို့နယ်တောင်သူကုန်းအနီးမှာပြီးခဲ့တဲ့ဩဂတ်လ9ရက်နေ့ကပျောက်ဆုံးသွားခဲ့တဲ့အသက်ကြီးပန်းရွယ်အမျိုးသားတဦးနဲ့ပတ်သက်ပြီးတော့လည်းညီမဖြစ်သူကလူမှုကွန်ရက်ဆာမျက်နှာမှာပေါ်ပြခဲ့ပြီးတဲ့နောက်မှာတော့နိုင်ပိုင်းအတွက်မှာပဲပြန်လည်တွေ့ရှိခဲ့ရတယ်လို့ဆိုပါတယ်။ဒါပေမဲ့လည်း6လကျော်လောက်ကြာတဲ့အထိပြန်လည်တွေ့ရှိခြင်းမရှိသေးတဲ့တောက်ဆွမှုတွေလည်းရှိနေသေးကြောင်းကာယကံရှင်မိသားစုတွေထံကနေပြီးတော့လည်းသိရှိရပါတယ်။